သွေးတိုးနှလုံးယောဂလေဖြတ်တာနော်ကျွန်တော်တို့ကြောက်ကပ်ပျက်စီးတာစီးကြိုအသက်အစီဖုံးတာအသက်6တာအသက်ကင်ဆာဒါပဲဖြစ်တော့မှာပေါ့အသက်အစီဖုံးတာဘာကြောင့်အသက်အစီဖုံးတာလဲအလောက်ကပဲပြကွန်ပျူတာပေါ်မှာထိုင်လို့လာကြတယ်စားတဲ့အစာတွေက energy dense ပေါ့ခဏပြောအာဟာရလွန်နော်အာဟာရအရန်ပြည့်နေတဲ့ဟာတွေစားတယ်မလှုပ်ရှားဘူးနော်အဲ့တော့ဖြစ်တယ်အဲ့တော့ဒီပင်ဆိုင်မှာတော့ဟေတုပစ္စည်းရောဒီအမြင့်နဲ့ဒီအသီးပဲသီးမှာပေါ့ဒီအစားတွေစားမှာတော့ဒီနော်အဝတ်လွန်နေဆိုတော့အပင်ပေါက်ပြီးမှာတော့ဒီအဝတ်လွန်တဲ့အပင်ရဲ့အသီးတွေကတော့သွေးတိုးနှလုံးယောဂလေဖြတ်တာနော်ကျွန်တော်တို့ကြောက်ကပ်ပျက်စီးတာစီးကြိုအသက်အစီဖုံးတာအသက်6တာအသက်ကင်ဆာဒါပဲဖြစ်တော့မှာပေါ့အဲ့တော့ဒီမှာဒါကြောင့်တော့လူတယောက်ကဝရတယ်မဝဘူးဆိုတာကိုကျွန်တော်တို့သတ်မှတ်တဲ့စာနှုံထားတွေရှိပါတယ်အဲ့ဒါတွေတိုင်းပါတယ်နော်အဲ့ဒါတွေတိုင်းပြီးတော့ဝရတဲ့လူတွေဆိုရင်ကျွန်တော်တို့သူ့ကို counseling တွေလုပ်ပေးပါတယ်အဲ့ထက်မှတစ်ခုကျွန်တော်ပြောချင်တာဝရခဏအစီကအရေပြားအောက်မှာရှိနေရင်တင့်တယ်တယ်အလှပကိုဖန်တီးပေးတယ်ဒါပေမဲ့ကြောက်စရာကောင်းတာရေပြားမှာမဟုတ်ဘဲနဲ့တခြားနေရာမှာရှိမယ်အထူးအားဖြင့်ဝင်းကောင်းထဲမှာ visceral fat လို့ခေါ်တယ်နော်ကျွန်တော်တို့ဒီအရေပြားအောက်မှာရှိတဲ့နေရာတွေကအစီကတမန်ဖြစ်တော့တိတ်ပြီးတော့မဆိုးဘူးလို့ပြောလို့ရတယ်နောက်တစ်ခုကလူကဝါရခြင်းအတူတူကိုယ်လေးခြင်းချင်းအတူတူအပေါ်ပိုင်းဝါရနဲ့အောက်ပိုင်းဝါရအပေါ်ပိုင်းဝါတဲ့လူကအန်တရယ်ပူကြီးပါတယ်အောက်ပိုင်းဝါတဲ့လူတွေကအန်တရယ်နည်းနည်းတက်တာပါတယ်ကျွန်တော်တို့ကနော်ပန်းသီးနဲ့တူတဲ့လူတွေကအန်တရယ်ရှိတယ်ကျွန်တော်တို့ဒီ pear shape ပေါ့နော်အဲ့ဒီအားတွေကအန်တရယ်နဲ့တာတွေ့ပါတယ်ဒါမျိုးတွေကအန်တရယ်ရှိသောဝါခြင်းပဲဖြစ်ပါတယ်ဘာကြောင့်လဲဝင်ကောင်းတဲ့ကလီစာတွေကြားထဲမှာအဆီတွေအများကြီးထပ်နေတာဖြစ်တဲ့အတွက် pancreas ကလည်းလုံးမလုံးနိုင်တော့ဘူးအဲ့ဒီမှာစီးကြိုစလာတယ်စီးကြိုစပြီးကြတဲ့စီးကြိုရဲ့နောက်ဆက်တွဲဖြစ်တဲ့နော်သွေးတိုးနှလုံးယောဂလေဖြတ်တာဒါတွေအကုန်လုံးလိုက်လာတာပဲဖြစ်ပါတယ်နော်ဒါကြောင့်ငယ်ငယ်တုန်းကတော့ဝလှလှတော့နော်လာတာဖက်ထားလို့ချက်စားလို့မရဝါတာဖက်ထားလို့ရတယ်ဆိုတဲ့ခေတ်ကကုန်သွားပါပြီ။ဘာကြောင့်လဲဖက်ချင်လဲကြာဖက်လို့ရမှာမဟုတ်ဘူး။နော်အဲတော့နော်မဝါတဝလေးဝဲကြာဖက်ကြပါ။